这人就叫我们，他妈啥会弄你了？他妈就我管。先不得干了，我妈，两个弟弟要不干了。မလာလက်ထက်ကပညာရေးရှင်နေပေါ့ဟယ်လိုအားလုံးမင်္ဂလာပါထုံးစံနေကျွန်တော်ကတော့ဒေးဗီပါအဲ့တော့ကျွန်တော်လည်း3-4ရက်လောက်တော့ဗီဒီယိုမတင်ပြဘူးပေါ့နော်အဲ့တော့ဒီကြားထဲမှာလည်းကျွန်တော်မော်နမိုက်နဲ့အဆက်အသွယ်ပြတ်သွားတယ်လို့မျိုးလေးဖြစ်သွားမှဆီလို့ကျွန်တော်ဒီနေ့တော့စူးစမ်းပြီးတော့တက်နိုင်တယ်လို့ကျွန်တော်ဗီဒီယိုဖိုင်လေးရှိုက်ပေးထားတယ်အဲ့တော့နည်းနည်းလေးတော့နှာခေါင်းပိတ်နေအတွက်ကြောင့်နှာသံလေးပါတယ်တင်ကြီးခံပြီးနှာထောင်းပေါ့လို့ကျွန်တော်ပြောချင်တယ်အဲ့တော့ဒီ3-4ရက်အတွင်းမှာကျွန်တော်ဗီဒီယိုမတင်ပြတဲ့ရှိုက်ပိုင်းမှာကျွန်တော်တော်များများ live ပေါ်မှာတော်လိုင်းနဲ့ပတ်သက်တဲ့ဟာတွေဝင်ပြီးတော့နှာထောင်းပစ်တယ်အဲ့တော့သူတစ်ပြင်းတာကျွန်တော်တို့မျောမြေမှာဘက်ကစက်ကောင်စီ lobby တွေကတော့တတော်လေးကိုအထိနာသွားပုံရတယ်လွန်ခဲ့တဲ့နှစ်ရက်သုံးရက်လောက်ကခေတ္တမီဒီယာတင်ထားတဲ့ဒါကျွန်တော်တို့သူတို့ဘက်ကအတွင်းစီးရီးကနေပေါ့ကြားလာတယ်ဒီကျွန်တော်ရှုပ်ဝက်စာတွေပေါ့နော် PD ရဲ့ညီကိုတွေကိုလုံးဝကိုမထိန်းသိမ်းနိုင်လို့တဲ့အကြောင်းမနိုင်မနေဖြစ်နေကိစ္စတွေကိုစစ်ကောင်စီ lobby ဘက်ကတော့တတော်လေးကိုဒါကျွန်တော်တို့အနာဘောထုတ်ကြသွားပုံရတယ်ဒါကျွန်တော်တို့အဆိုးဆုံးကတော့ MP New ကဒါကျွန်တော်တို့ကြောင်မျိုးလားကြောင်မျိုးလားမသိဘူးတတော်လေးကိုလမ်းအောင်မှာပေါက်ကွဲထားတယ်ရှိတယ်ဒါကျွန်တော်တို့လည်းမမြင်ချင်မကြားချင်တွေ line မှာတွေ့နေတော့ဝင်ပြီးတော့နားထောင်လိုက်တော့တော်လေးကိုစစ်ကောင်စီကိုပြောထားတဲ့ကိစ္စတွေပေါ့နော်အဲ့တော့ဒီကောင်တွေကငကိုတွေကတိတဲ့အတိုင်းပဲခြံစည်းကိုခွတ်လိုက်နေမောင်ထုံးကြိုင်လို့ကျွန်တော်ပြောတာအမှန်တကယ်တော့ခြံစည်းကိုခွတ်လိုက်နေကောင်တွေပေါ့ဘူးတော်လေးကိုမားလာဘုံမနေတဲ့ကောင်တွေအဲ့တော့ဒီကိစ္စတွေခဏထားပါအဲ့တော့ဒီကြားတဲ့တာကျွန်တော်တို့ Telegram channel မှာလည်းမင်းလာကလှုပ်ချင်ကိုပြူစော်ဒီဆိုပြီးတော့ဒါကျွန်တော်အရင်ကအရသာရှိတဲ့ဗီဒီယိုဖန်လေးတွေကြည့်လိုက်ရတယ်ဆိုတော့ပြူစော်ဒီဆက်လှုပ်ချင်တဲ့ကောင်တွေကတော့ဒီဗီဒီယိုဖိုင်လေးကြီးမိတယ်ဆိုတော့တော်တော်လေးကိုဒါကျွန်တော်တို့ဖင်တုံအောင်ကြောက်နေရမယ်အဲ့တော့နည်းနည်းလေးအထူးသဖြင့်ကျွန်တော်မောင်နှမတွေသတိပေးချင်တာကဒီစစ်ကောင်စီဒီကျင်းပမယ်ဒါကျွန်တော်တို့ဒီမတက်မရရွေးကောက်ပွဲကိုလည်းအားလုံးစမ်းကျင်ကြပါလို့လည်းကျွန်တော်ဟိုတလောကစပီကောက်လုပ်ပေးထားတယ်အဲ့တော့အထူးသဖြင့်ဘာလို့သတိပြုရမလဲဆိုတော့ဒီကျွန်တော်တို့တိမ်ချင်းတိမ်တဲ့အင်အောင်စုကြီး like ကောက်တဲ့ကိစ္စတွေကလည်းတော်များတချို့နေရာတွေတော့ရပ်သွားကြပြီပေါ့နော်ကျွန်တော်တို့ PDN ညီကိုတွေသတိပေးဆုံးမမှုတွေကြောင့်တချို့လည်းရပ်သွားပြီတချို့လည်းဆက်လုံနေရတာရှိတယ်အဲ့တော့တချို့နေရာတွေမှာဘာတွေဖြစ်နေလဲဆိုတော့အဲ့လိုအင်အောင်စုစီး like ကောက်မယ်ဆိုပြီးတော့တချို့လည်းဒီကျွန်တော်တို့ဟန်ကြီးတို့ Telegram channel ရအတိပေးမှုတွေကြောင့်အင်အောင်စုစီးကောက်တယ်ဘာညာဆိုပြီးတော့တကားလည်းဖွင့်ပြီးရောမမေးပဲမမြန်းပဲနဲ့ချက်ချင်းတန်းဖန်းသွားတယ်တချို့နေရာတွေမှာရှိတယ်အဲ့တော့တက်နိုင်တယ်လို့ကျွန်တော်မောင်နှမတွေသတိရှိပါအာညာပဲညဒီညာပဲအချိန်ဖြစ်ချိန်ခါမှာအင်အောင်စုစီး like ကောက်တယ်တကားဖွင့်ဘာညာဆိုပြီးတော့တခြားလေးမေးပါမြန်းပါပြီးတော့ဒါကျွန်တော်တို့တကားကိုလည်းဆက်ဆက်မဖွင့်ပေးပါနဲ့ဒါတချို့နေရာတွေမှာတော်တော်များပါသွားကြရင်ပေါ့နော်ဘာမှမဟုတ်ပဲဒီကိုမလေးတခုပေးတာနဲ့တင်ထောင်းနေကျွန်တော်တို့မှာဟိုတလောကအလင်းသခင်ဆိုရင်ဆယ်နှစ်ချမှတ်ခံတယ်ဒါမျိုးတွေဖြစ်မှာစီလို့ကျွန်တော်မောင်နှမတွေနည်းနည်းတတိပေးခြင်းနဲ့ပြီးတော့ဒါကျွန်တော်ကိုလည်းအကူအညီလာတောင်းထားတဲ့ကျွန်တော်တို့ PDN ညီကိုလေးနှစ်ဖွဲ့သုံးဖွဲ့ရှိနေပါဘူးအဲ့တော့ကျွန်တော်ပထမလဲဒီကျွန်တော်မောင်နှမတွေအတိပေးထားတယ်ဒီလမ်းကိုကြိုင်းတော့ကျွန်တော်မောင်နှမတွေနာမည်နဲ့ကျွန်တော်လှုပ်ပေးတော့ဖို့ရှိတယ်ဆိုတော့ကန်ဆိုးခြင်းတော့ကျွန်တော်ရဲ့ YouTube channel ရ monetization ပြုတ်ကျသွားတာကျွန်တော်နောက်လာမှပြန်ရှောင်းမယ်ဆိုခဏလုံးသုံးလလောက်လောက်ကြောင်းလို့နော် YouTube ကလည်းကျွန်တော်ဝင်ဝင်မရှိဘူးဆိုတော့ကျွန်တော်လာကုန်ရင်ကျွန်တော်ရရဲ့လာတာတွေကလှူသွားဖို့ရှိတယ်ကျွန်တော်တကယ်လိုအပ်တဲ့အဖွဲတွေပဲလှူမှာဒီကိုကျွန်တော်အခုလှူမှာဒီလောက်ကိုလှူမှာ PDN ညီကိုလေးအဖွဲရဆိုတော့တော်တော်လေးကိုလည်းကျွန်တော်စင်ပကုန်းဖြစ်ရတယ်ဘာလို့ဆိုတော့တို့ဒီကံမေးလောက်ထားတာကိုပတ်စံ9000လေးပဲရာသေးတယ်ဆိုကျွန်တော်အဲ့နေရာတော်စင်ပကုန်းဖြစ်သွားတာနှင်းချင်းကျွန်တော်သွားနှင်းချင်းကျွန်တော်လှမ်းလှူချင်တာဒါလက်ထဲမှာလည်းချက်ချင်းရဂျုံဒိုင်းတွေကျွန်တော်လှူချင်တဲ့အမောက်လည်းမရှိတော့ဒီလောက်ကိုချရင်တော့ကျွန်တော်ပြောထားတဲ့အတိုင်းပဲကိုမုံမိုင်းနာမည်နဲ့ကျွန်တော်ဒီတကယ်လိုအပ်တဲ့ဒီကျွန်တော်တို့အဖွဲတွေကိုကျွန်တော်လှူသွားဖို့ရှိရတော့ channel အဖွဲလေးရနည်းလေးဒီကံမီဆောင်ပါလို့ကျွန်တော်ပြောချင်တယ်အဲ့တော့ကျွန်တော်ဘောင်မိုင်းလည်းတက်နိုင်သလောက်ကျွန်တော်နေ့တိုင်းနဲ့ဒီစကားတွေပြောနေကြပါကျွန်တော်တော်လိုင်းရင်းမှာကိုနိုင်ရနိုင်ရလေးတွေဝိုင်းမှုပြီးတော့ကူပေးကြပါအောင်လှုပ်ပေးကြပါအောင်ကျွန်တော်ပြောချင်တယ်ပြီးတော့ဒါကျွန်တော်တို့ click to donate ကိုလည်းမင်းမိနေကြဖို့နဲ့အချိန်ရရင်ရတယ်လို့များများလေးပို့ပြီးတော့ click ပေးပါအောင်လို့ပြောရင်းနဲ့ဒါကျွန်တော်ဒီနေ့တော့နောက်မှာကျွန်တော်အများတန်းဆောင်းမားတွေတင်နေရဆိုတော့ကိုဘောင်မိုင်းတွေနည်းနည်းပြီးနေမှာစေလို့ဒီဆောင်းမားတွေတင်နေရလည်းတိတ်ပြီးတော့ကြည့်မယ်လို့လည်းမရှိဘူးအဲ့တော့ဒါကျွန်တော်တို့နိုင်ငံရေးတော့ပါမယ်နိုင်ငံရေးလေးနှစ်ပုံသုံးပုံလောက်နဲ့နောက်မှာဒါကျွန်တော်မတင်နာကြာကြီးဖြစ်တဲ့ဟာတာဗီဒီယိုလေးနှစ်ပုံသုံးပုံလုံးနဲ့ကျွန်တော်ဒီနေ့တော့နည်းနည်းလေးပို့ပါနေနဲ့ကြည့်ရမယ်ဟာလေးနဲ့အဆုံးသတ်ထားတယ်ဆိုတော့အချင်းရှိတော့လေးကျွန်တော်ဒီဆက်ပြီးတော့ကြည့်လိုက်ရအောင်ဗျာ Let's go ကြည့်တော့ကျွန်တော်အရင်ဆုံးဘောင်းမမဆခင်ဒါကျွန်တော်တို့ PPTV ကဒီကျွန်တော်တို့ဖြစ်ချောင်းခုံစီအညာတစ်ခွင်းရဲ့ဒီအမအမြဲတမ်းတချင်းလေးကိုဖော်ပြရတယ်ပေါ့နော်အဲ့တော့ဒီ10 minutes ဆာ T-shirt highlight ကအမဆိုတဲ့တချင်းလေးကိုဒါကျွန်တော်အရင်ဆုံးနားထောင်ကြည့်လိုက်ရအောင်ဗျာတော်လည်းကပြူခင်ရပါရဲ့အမှုချင်းဆုံးရပြူခင်ရပါရဲ့အကျန်စီဆုံးနဲ့စနေစုပ်ရောက်ဖို့လူကြံလို့ရမယ်မိုက်ရဲ့လူကြံလ
လောက်ရမယ်မယုံမသမလုံးနဲ့စမောင်းသောသွားနိုင်တဲ့စာကစာကြောက်တိုင်းမြမလောက်နိုင်တဲ့ဒုက္ခလာလာတွေသွားချလိမ့်မယ်လမ်းစီရွေတည်ထားကြရွေးကောက်ပွဲအစုတုံးခေါ်မမကျိုးစားနဲ့ဒီမှနဲ့အာဒီမှစီခွေချပါအမမမြမလောက်ဖို့တတိလေးပြလိုက်မယ် you do much ja kwe aha you do much ja kwe ဒါကျွန်တော်တို့ဒါလေးတော့ကျွန်တော်တို့ဖြစ်ချောင်းကိုစီအညာတကွေအမဆိုတာ10မိနစ်စာလောက်လေးပေါ့နော်ကျွန်တော်အဓိကအကြောင်းရင်းရတော့စစ်ကောင်စီရဲ့ဂျင်းပါမီတာကျွန်တော်ဒီမတမ်းမယာရွေးကောက်ပွဲအတုကိုကျွန်တော်တို့အားလုံးစတင်ကြပါဆိုတော့အဓိကရွေးချယ်လေးပေါ့နော်အဲ့တော့ကျွန်တော်နောက်မှာအရန်ကိုနားထောင်လို့ကောင်းတဲ့တချင်းလေးတပိုးရှိတယ်ပါလို့ကျွန်တော်ဆက်ပြီးတော့နားထောင်ကြည့်လိုက်ရအောင်ဗျာမိမသမရမလုံးရလို့ဘသူပြောလဲမိမသမရမလုံးရလို့ဘသူပြောလဲငါဥပဒေပုံမှလုံးခေါ်မဲတန်တော်ကောင်းတယ်ဒီမဆိုတော့ဘောငါစကောဆလုံးလို့အားလိုက်တော့အချောက်တရားနဲ့မြားလုံးမရတော့ဘူးကဲစမ်းသာလေးစူနာမတောင်တောင်မြေတော့ပြည်သူတွေသာသာတွေတောင်ရဲမိုက်တယ်ရဲရဲတောင်သူနဲ့တေဘယ်သူကိုမင်းမင်းစူအဖို့အဖေဘာကုန်းဆောင်တော့မြန်မာတွေငါပြူကပဲကြဲရတဲ့တောင်ရဲမိုက်တယ်ပြောပါတော့အော်မာရဲလေတောင်းတဲ့လုံးမြောင်ရှင်ဘာကြောင့်မဝေးနေမိမသမဘာပြီးไวเนาะအဲ့တော့ကျွန်တော်TikTok မှာကျွန်တော်ဒီလောက်ကလေးပဲကျွန်တော်ရှာတွေ့ရပါတော့အမှန်တကယ်ဆိုလို့ဒါကျွန်တော်လည်းအဆုံးထိနားထောင်ချင်တာအဲ့တော့ကျွန်တော်တို့တချင်းထဲမှာဆိုသွားတဲ့စာသားတွေကိုကျွန်တော်ဟိုနာလေးကိုပို့ပြီးသဘောကျတယ်ဒါကျွန်တော်တို့စုခိကိုဒီကျွန်တော်တို့စာလောင်နေတော့ပြည်သူတွေပေါ့နော်အဲ့တော့ဆိုသွားတဲ့အကူနဲ့အမရဲ့အတန်တွေရောတချင်းတွေရဲ့စာသားတွေလည်းကျွန်တော်တို့တော့ဝပို့ပြီးတော့အားတက်စီတယ်အဲ့တော့ဒါကျွန်တော်နောက်နေကြမှာပဲအပြည့်ဆုံးရှာတွေ့ရဆိုလို့ကျွန်တော်ပြန်ပြီးတော့တင်ပေးမယ်အဲ့တော့ဒါကျွန်တော်တို့ကကျွန်တော်တို့ပဲအချံတချင်းတွေပဲတင်ပေးမယ်ဆိုတော့ဘယ်တရားပါမလဲအဲ့တော့ဒါကျွန်တော်တို့နောက်မှာညမြန်မာဘက်ကဒီကျွန်တော်တို့ကျမ်းဖို့တွေအတွက်တချင်းလေးတပုတ်10မိနစ်စာလောင်လေးပါပဲအဲ့တော့ကျွန်တော်ဆက်ပြီးတော့နားထောင်ကြည့်လိုက်ရအောင်ပေမဲမပအောင်အာချောင်းနေသည်ခီတော့ဖွဲ့ပေါင်လဲကြောင်းမရွေးမီတောင်းလဲရောက်ပေးမီနိုင်ခြင်းမရှုံးမီမလုံးပေးမဲဆွဲနေပြန်သည်အေးအလွန်ပွေးတဲ့ပါတီအလွန်ပလန်းတဲ့ပါတီအလွန်ပွားခဲ့ပါသည်ချိုတင်တွေလို့ရတော်လည်းလေးခင်ဗျာဘာပြီးအလုံးပွေးတဲ့ပါတီလမ်းလမ်းကတော့တဝက်ပဲခင်ဗျာတဲ့ပါတီဘလုံးပွားခဲ့ပါသည်ချိုတင်တွေလို့ရင်လို့တဝက်လမ်းလေးခင်ဗျာဘာပြီးပယ်မဲတွေထည့်ကျင်လာပြီးဒီတကားမဟုတ်တာလို့ရင်မင်းအမေလင်းကြီးပြန်တိုင်နားတော့ဒါကျွန်တော်တို့အချင်းလေးရတယ်နော်ဒီလောက်လေးပဲရှာတွေ့တာပေါ့နော်အဲ့တော့ဒါကျွန်တော်တို့ရှေ့ပိုင်းမှာနိုင်ငံရေးနဲ့ပတ်သက်တာဆိုလို့ဒါကျွန်တော်တို့ဒီလောက်လေးနဲ့ပဲစစ်ကျင်တယ်မှုရလိမ့်မယ်လို့ကျွန်တော်ထင်တယ်အဲ့တော့ကျွန်တော်နောက်မှာဟာတာဗီဒီယိုလေးဒါကျွန်တော်ဆက်ပြီးတော့ကြည့်ရအောင်မယ်အဲ့တော့ဟာတာဗီဒီယိုလေးကြီးဆိုလာတယ်ဒါကျွန်တော်တို့ပြောစရာလေးကြီးရှိတဲ့ဗီဒီယိုဖိုင်လေးလည်းပါတယ်နောက်ဆုံးမှာတော့ဟာတာလေးနဲ့အဆုံးသတ်ထားတာပေါ့နော်အဲ့တော့အချင်းရှိလို့လေးကျွန်တော်တို့ဆက်ပြီးတော့ကြည့်လိုက်ရအောင်ဗျာ Let's go အဲ့ကျောင်းစီအမိုင်းနော်ကျောင်းသူတွေပုံမှားပါတယ်မကြိုးဘူးနော်
လာခင်မှာတိုးတက်တာပညာရေးစနစ်နော先不得干了，我嘛，要那点你要不干呢？妈了，那天个，毕业一生的梦，哎呦，今朝阿路表演嘞，明天后边一个工地啊，那不都叫人嘞？路表演的少没，哎呦。ကျုပ်ကောင်ကြီးရဲ့ဒီကြားထဲပေါ်မကောင်ကြီးရဲ့ရှိသေးတယ်မင်းကလိုင်းမောဗီဒီယိုလေးကောက်တင်ပြီးလိုက်ဘလိန်းနေရဆိုတော့အခုခါဘလိန်းကျင်လို့ကျွန်တော်တို့ဘလိန်းတာလည်းမဟုတ်ဘူးကျွန်တော်တို့လိုင်းအောင်မှာတက်လာတဲ့ဗီဒီယိုဖိုင်လေးကြည့်ရတာတချို့ចောင်းသားចောင်းသူတွေအခန်းထဲမှာဒီဘယ်လိုပြောမလဲဗီဒီယိုဖိုင်တစ်ဖုံးလေးယူလာပြီးတစ်တုပ်လေးရဲကြတယ်ယောက်ျားလေးဆိုဆက်လေးတောက်ကြတယ်မိန်းကလေးဆိုရင်ဟိုအကန်ဒီအကန်နဲ့ပါဆက်ကလည်းပေါပန်းလေးစင်အရွယ်နဲ့မလိုက်အောင်လည်းစကားတွေပြောကြတယ်ကျွန်တော်တို့ဟိုတလောကတော်တော်လေးကြည့်မိတယ်ဒီចောင်းသားចောင်းသူတွေဖြစ်နေကြတယ်အဲ့တော့ကျောင်းသားကျောင်းသူဖြစ်နေရဘာလို့ဖြစ်နေရလဲဆိုလို့ရှေ့ဆောင်လမ်းပြဆိုတဲ့ကျောင်းဆရာမတွေကိုယ်တိုင်အစင်ပေါ်တက်ပြီးတော့စုံကြီးဘိုးတော်မှာဒီလိုမျိုးတက်တော့ဒီရှင်းနဲ့ကိုယ့်ရဲ့ကာယတွေကပြီးတော့ပုံနဲ့ကချီတန်းလကားရနဲ့ကျွန်တော်ကပြောရင်မမရင်ဘာကုန်တော့မယ်အဲ့တော့ကျွန်တော်အများကြီးကောက်ရရတဲ့ကျောင်းသားစုံကြီးဘိုးတော်ရင်တခြားတချင်းတွေတချမ်းတချင်းဖြစ်ဖြစ်ကျွန်တော်တို့ရှေ့တော့မြန်မာတချင်းတွေပြန်ပြီးတော့ရင်းကြီးကြီးလေးကောက်ရရအခုကဘာလို့ပြောမလဲကျောင်းသားတွေဒီလိုဖြစ်နေဆိုတာရှေ့ဆောင်လမ်းပြဖြစ်တဲ့ဒီကျောင်းဆရာမတွေကိုယ်တိုင်ကအစင်ပေါ်တက်ပြီးတော့တော့ပြန်နေမှတော့ကျွန်တော်တို့ကျောင်းသားတွေကိုယ်တိုင်အခန်းထဲကိုဖုံးယူလာပြီးတော့တတော်တွေရိုက်တယ်ပေါက်ပန်းလေးစတွေပြောတော့တိတ်ပြီးတော့မဆန်းတော့ဘူးပေါ့အဲ့တော့ဒီမားလာလက်ထက်မှာကစ်ချင်တိုင်းဖြစ်နေရေးပညာရေးအဲ့တော့ကျွန်တော်တို့ energy ဆိုးရတယ်ပြောထားပါတယ်အခုမားလာလက်ထက်မှာပေါ်ရတဲ့လူတွေဒါကျွန်တော်တို့ကျောင်းသားဆောင်ပွဲဒီကျွန်တော်တို့ဆောင်ပွဲအောင်တဲ့လူတွေဒီစာရုပ်တွေဒါကျွန်တော်တို့အကျုံးမူလို့ဒါကျွန်တော်တို့ energy ဆိုးရတယ်တည်ငြိမ်ချင်ညာထားတယ်ပေါ့အဲ့တော့ကျွန်တော်နောက်မှာနောက်တစ်ပုတ်ဆက်ပြီးတော့ကြည့်လိုက်အောင်စေနဲ့ပြူကြအောင်မယ်။အမစားဖို့လုပ်နေတာ။ဟမ်။အမကြည့်ဦးကွာ။ကျောင်းသားတွေပုံပြီးတော့ကျောင်းဆရာတွေဆက်သွားတယ်။ကျောင်းသားတွေကကျောင်းဆရာမရဘူး။ကျောင်းဆရာမရဘူးနော်။မော်လီစာဟိုမှာနော်မော်လီစာကိုကြဝနာစာဟိုမှာဒီကျော်ရတာနော်အဲ့တော့မော်လီစာကိုကြီးစာနော်တော်သေးတာဗောဒါကျွန်တော်တို့ဆရာလေးစာလို့ပြောလာလို့ဆရာလေးစာဆိုရင်တော့ဆေးမောင်ပွဲရတော့ကြည့်ကောင်းပြီအဲ့တော့အောက်ကဒါကျွန်တော်တို့မြို့ပေါ်အကြောင်းတော့မဟုတ်တော့ဗောဒါကျွန်တော်နေဘက်ကနေချောင်းနေဖြစ်လောက်လေရွာဘက်ကနေချောင်းနေပေါ့အဲ့တော့အောက်ကចောင်းသားမိပါလေလားရွာတွေရလူလမ်းတွေလက်ခုပ်တီးပြီနော်မောင်လေးစားဆရာလေးစားအကိုကြီးစားဆိုတော့အပေါ်တော့ကျောင်းဆရာဆရာမတွေပြင်ကျောင်းဆရာတွေပါသေးရဲဆိုတော့တော်တော်လေးကိုဖြစ်ချင်နိုင်ဖြစ်နေရပါတော့ဗျံပရာတွေစင်ပေါ်တက်ပြီးတော့ကျွန်တော်အဲ့လိုပြောရင်လည်းလေးကျိုင်းသွားသလိုဖြစ်သွားခဲ့နေတယ်ကျွန်တော်ချိုးပြီးတော့တောင်းပန်ထားပါတယ်ဒါကျွန်တော်တို့ကတော့ဟာသားတွေကြည့်ပြီးတော့ဘင်းသားတော့ထိုင်ပြီးတော့မရည်နိုင်ဘူးဒါကျွန်တော်တို့တက်နိုင်ပြီးအမှန်တရားကိုတော့ချက်ကြတာပေါ့နော်မားလာလက်ထက်မှာဖြစ်ချင်နိုင်ဖြစ်နေတယ်ဒါကျွန်တော်တို့တော်တော်လေးကိုပျက်စီးနေတဲ့ကျောင်းသားဗီဒီယိုတွေလိုင်းပေါ်တက်လာဆိုတော့အာတော်တော်ကျွန်တော်တို့ကတော့အဲ့ဒီဆရာမတွေနည်းနည်းလေးထိမနိုင်သေးမြဖြစ်နေရမှတ်လို့ပဲဟုတ်မလားကျောင်းသားတွေကိုယ်တိုင်ပျက်စီးတာမို့ဆရာမတွေကိုယ်တိုင်ကစင်ပေါ်တက်ပြီးတော့တက်တော့တဲ့ချင်းနေမောင်လေးစားစားဆိုအဲ့တချင်းကကျွန်တော်တော်တော်လေးကိုစောင့်မကန့်နဲ့လိုင်းပေါ်မှာတခြားသူတွေဆော့ရမပြောပါဘူးကျောင်းဆရာဆရာမတွေကိုတက်ပြီးတွန်းအားလောင်ဖြစ်ပြနေတာဆိုတော့ပြောရင်လည်းအကူအညီတွေများတယ်ကြာအဲ့တော့ကျွန်တော်နောက်မှာကျွန်တော်မောင်မနည်းနည်းလေးစိတ်အပန်းပြေစီဖို့ဟာတာလေးနှစ်ပိုးလောက်နဲ့ကျွန်တော်အဆုံးသတ်ထားတယ်ကြာအဲ့တော့ကျွန်တော်ဆက်ပြီးတော့ကြည့်လိုက်အောင်ခေါနာတီနာတာဘောယူတာဘမမကာဘမမကမောင်လေးစားဘစားမောင်လေးစားအာပါရစားဟာဟာဟာမင်းတို့ငါပြောပြမယ်ကွာဟာရငါကောင်ကြီးဆွေးနေပြီကွာမမနဲ့ငါတိတ်ချစ်ကြတာဟာလောမလို့စားတွေ့ရောမမနဲ့ဇလန်းနေနော်မမအိမ်နေရောင်လေးဝက်ဟာရသမိန်လေးကပြာရောင်လေးနဲ့ရင်းဖွင့်နေရအောင်နော်ဟွာကြည့်ဦးဘာလို့တခင်မြပန်းကြမှာတွေ့ကြတာပေါ့ကွာအင်းဒီလိုနဲ့မမနဲ့ရှီရကောင်းလေးကြည့်ဦးနော်ဖြစ်တယ်အကြာကြီးချိန်ခဲ့ကြတယ်ဒါပေမဲ့ကွာဒီနေ့တော့နောက်လူတယောက်ပေါ်လာတယ်ကွာမမလေးရှီ
ี่ยยิงป่วนกันอ่ะงาดิญัตนาโอ้ติเจชูนะอม่องง่าโอ้ท้าซ้อเลยกัวอม่องง่าโอ้ท้าตั๋วเกเลยไอ้นอกหลุนเนี่ยอม่าอคูซวยเล็ดตัดต่อเมเลยงาสิโอ้เพชาปู่ไล่เดกัวงาหวังจีป่วนนี่จุงยิงป่วนเนี่ยตะนาวะงาไอ้เมงลาซองงาบลูญัตนาเนี่ยตั๋วมาเลยกัวကျွန်တော်ရှိရငားတွေပဲတနာတွေရဆက်နော်ကျွန်တော်ကဒီပြေဘောင်ကျွန်တော်ကြည့်တာခေါင်းပေါင်းမနေတော့ကျွန်တော်အိုလေးတက်နေပြီအဲ့တော့တချို့တွေကကျွန်တော်ကိုပြောဦးမယ်မင်းကသူများအောင်မှဆင်မကောင်းမြင်းများတော့နဲ့ရင်းဖွင့်နေအောင်မင်းကဘေးနားထိုင်ရင်းနေဆိုတော့အဲ့လိုမျိုးဇလန်လေးကတော်တော်လေးကိုရင်းဖို့ကောင်းနေတယ်သူပြေတာကျွန်တော်မမတွေကိုကြိုက်တဲ့အကောင်တွေကရင်းဖွင့်တယ်နောက်ဆုံးမရှိတော့ဟိုငားတွေမျက်နှာကိုလည်းချီတော့မျက်လုံးပြူးပြူးလေးနဲ့သူပြောတာနားထောင်နေရတယ်ဆိုတော့ရင်းဖွင့်တယ်မရှိတော့ငားတွေရှည်သွားပြီးတော့ရင်းဖွင့်ရတဲ့အဖြစ်လေးပေါ့အဲ့တော့တော်တော်လေးကိုတော့ကျွန်တော်တို့စိတ်မောနေပြရပါနောက်မှာနောက်ဆုံးတစ်ပုတ်ရှိတယ်ပြဆက်ပြီးတော့ကြည့်လိုက်ရအောင်မင်းကလည်းကွာမင်းကမင်္ဂလာဦးညက်ပါပဲနင်မိမအပြိုမဟုတ်ပဲကလေးမိမသိတာငါကငါသမီးကိုမင်္ဂလာဆောင်နေနေပါငါသမီးညက်မဟုတ်မှသိတာအဲဒီတော့မင်းထက်ငါကပို့ပြီးတော့နွားတက်ရင့်နေငါ့ကိုနှထုံးကျွေးနော်အဲ့တော့ရှီယာမမထားခဲ့တဲ့ကိစ္စလေးနဲ့ရင်ဖွင့်ပြီးတော့ဒါကျွန်တော်နောက်မှာလည်းနည်းလေးဒီဗီဒီယိုဖိုင်လေးကတော့အထူးတလေပြောစရာမလိုဘူးပေါ့နော်နည်းနည်းလေးနွားကြခံတဲ့ယောဂလေးတွေပါလာလေဆိုတော့အဲ့တော့ဒါကျွန်တော်ကတော့ဘာညာဖို့ပေါ့ဒါကျွန်တော်ပေးကန်နီးလေးမှာဒီနေ့ကတော့ပေါ့ပေါ့ပွားပွားလေးနဲ့ဒါကျွန်တော်မွန်နမတွေတနေ့တန်ပြန်မလာပြန်တာဒါကျွန်တော်တို့ခဏတန်ဘဝမောတွေပြေးနိုင်ဖို့ဒါကျွန်တော်တို့အသက်တည့်ရဲ့ပူရှိပါစေလို့လည်းကျွန်တော်ဒီနေ့ကနေဆုတောင်းပေးလိုက်အဲ့တော့တနေ့ပြေးကျွန်တော်မွန်နမတွေတော်လိုက်ရေးမှလည်းဒါကျွန်တော်တို့ဝိုင်းဝန်းပြီးတော့ inner ally လေးနဲ့ကူပေးကြပါအောင်လှူပေးကြပါအောင်ပို့ပြီးတော့လည်းကလစ်ပေးကြပါအောင်လို့ပြောနေကျွန်တော်ကတော့မနဲ့ပြန်ကြမှာပဲမနဲ့ပြန်မဟုတ်တော့ဘူးကျွန်တော်တပတ်ကိုနှစ်ပုံသုံးဖို့လောက်တော့ကျွန်တော်ကြိုးစားပြီးတော့တင်ပေးသွားမှာပေါ့နော်အဲ့တော့ကျွန်တော်မောင်မိုက်လည်းစိတ်ချမ်းသာခြင်းကိုယ်ချမ်းသာခြင်းမှလည်းပြေဆုံးကြပါသည်ကျွန်တော်ကတော့မနဲ့ပြန်ကြမှာပဲဒီထက်ကောင်းတဲ့ဗီဒီယိုဖိုင်လေးတွေကိုကြိုးစားရှာဖွေတာကျွန်တော်ကိုနေ့တိုင်းပုံမှန်အားပေးကြတဲ့မောင်မိုက်ရဲ့ရှင်းမောက်ကိုဒေးဗစ်ကိုချုပ်ကြည့်နေ့စဉ်အတုံးတော်ခံဖို့ကျွန်တော်ပြန်လာခဲ့ပါဘောဒီနေ့ဖို့ဒီလောက်ပါပဲပါရင်စီး next video